ပရိသတ်ကြီးအားလုံးပဲမင်္ဂလာပါရှင်ဒီညအတွက်ရွေးချယ်ထားတဲ့သတင်းတွေကိုတင်ဆက်ပေးပါမယ်။ပထမဆုံးတင်ဆက်ပေးမှာကတော့ကလေးမျိုးမင်းကြီးဟိုတယ်ရေကူးကန်တွင်ရေကူးနေသောလူငယ်များကိုစစ်တပ်ကဖမ်းဆီးပြီးနောက်တချို့ကိုစစ်မှုထမ်းပါမည်ဟုဂတိခံဝင်ထိုးခိုင်းလွှတ်ပေးတော်လဲတချို့စစ်မှုထမ်းရန်ခေါ်ဆောင်သောစကိုင်းတိုင်းကလေးမျိုးမင်းကြီးဟိုတယ်တွင်ယမန်နေ့ရေကူးနေသောလူငယ်များကိုစစ်ကောင်စီတပ်နှင့်ရဲများကဝင်ရောက်ဖမ်းဆီးခဲ့ပြီးနောက်ယနေ့တွင်အသက်မပြည့်သောကလေးတချို့ကိုပြန်လွှတ်ပေးပြီးအသက်ပြည့်သူတချို့ကိုလည်းစစ်မှုထမ်းပါမည်ဆိုသောဂတိခံဝင်ထိုးခိုင်းကပြန်လွှတ်ပေးကြောင်းတချို့ကိုမူစစ်မှုထမ်းရန်ခေါ်ဆောင်သွားကြောင်းကလေးမျိုးမှပြည်သူတချို့ကပြောဆိုကြစွန်လ9ရက်နေ့မွန်လွယ်ပိုင်းကလေးမြို့မင်းကြီးဟိုတယ်တွင်လူငယ်များရေကူးနေကြစဉ်ပြူစောတီ3ဦးကရေကူးကန်မှအမျိုးသမီးငယ်များကိုမဖွဲမရာလှောက်ဆောင်ရာမှခိုက်ရန်ဖြစ်ပွားကြောင်းထို့နောက်စစ်တပ်နှင့်ရဲများရောက်ရှိလာပြီးရေကူးကန်မှလူငယ်များအားလုံးကိုကားဖြင့်တင်၍ခေါ်ဆောင်သွားခဲ့ကြောင်းထို့နောက်အသက်မပြည့်သေးသူတချို့ကိုယနေ့ပြန်လွှတ်ပေးပြီးအသက်ပြည့်သူတချို့ကိုလည်းစစ်မှုထမ်းပါမည်ဆိုသောဂတိဝင်ခံထိုးခိုင်းကြောင်းတချို့မှမူပြန်လည်လွတ်မြောက်ခြင်းမရှိဘဲစစ်မှုထမ်းရန်တခါတည်းခေါ်ဆောင်ခံရကြောင်းသိရှိမနေ့ကဖမ်းသွားတဲ့လူငယ်နှစ်ဆက်ကျော်မှာတချို့ကလေးတွေအသက်မပြည့်သေးလို့ပြန်လွတ်လာတယ်တချို့အသက်ပြည့်ပြီးတဲ့အမျိုးသမီးနဲ့လူငယ်တွေကစစ်မှုထမ်းပါမယ်ဆိုတဲ့ဂတိဝင်ခံချက်ထိုးခိုင်းနေပြီးတော့ပြန်လွတ်တယ်တချို့လူငယ်မျိုးသားတွေပြန်မလွတ်တော့ပဲတခါတည်းစစ်မှုထမ်းဖို့ခေါ်ထားလိုက်တယ်ခုဖမ်းဆီးခံရသောလူငယ်များနဲ့အဆက်အသွယ်ရှိသူကလေးမျိုးမှပြည်သူတဦးကအခုစစ်တင်နန်းတက်ဖို့ပို့နေတာကကလေးမျိုးကလူငယ်တွေပါတယ်လို့အခြားမျိုးကလူငယ်တွေလည်းအပိုးခံရတယ်ကလေးတကစားထဲပို့တယ်လို့ကလေးထောင်သားကစခန်းကြီးကျေးရွာအနီးမှာလေးကျင်ရေးတဆက်ဆိုတာလည်းရှိတယ်အဲ့ဒီမှာလည်းစစ်မှုထမ်းအပတ်စဉ်3000ရှိနေပြီးစစ်တင်နန်းတွေဖွင့်နေတာနောက်တခါမနေ့ကချမ်းမြေအောင်ရက်ကွက်မှာလူငယ်တွေကိုစစ်တပ်ကဈေးစစ်မယ်ဆိုပြီးအတင်းကျပ်ဖမ်းသွားတာလည်းရှိတယ်ကလေးမျိုးပေါ်မှာတော့ပေါ်တာဆွဲတာတွေဖမ်းဆီးတာတွေကအကြီးကျယ်ဖြစ်နေတာဟုကလေးမျိုးမှပြည်သူကဆက်လက်ပြောအကျဉ်းကလေးမျိုးတွင်စစ်အင်အားအလုံးလောက်ရရှိရန်ပြည်သူစစ်များပြူစောထီးများအပြင်လူငယ်များကိုစစ်တင်တန်းအတင်းကျပ်တက်ခိုင်းကစစ်တင်တန်းစဉ်လူငယ်တက်သားတစ်များကိုလည်းစတင်အသုံးပြုမှုများရှိလာနေကြောင်းသိရှိရသည်တရုတ်နိုင်ငံလို့စိုက်ပျိုးရေးသုံးဒရုန်းရာပေါင်းများစွာကိုစစ်ကောင်စီကစစ်စင်ရေးများအတွက်ဝယ်ယူပြီးဘုံတက်စင်အသုံးပြုရန်တပ်ရင်းများသို့ဖြန့်နိုင်ငံလို့စိုက်ပျိုးရေးသုံးဒရုန်းစီးရေးရာပေါင်းများစွာကိုစစ်ရေးဆိုင်ရာစစ်စင်ရေးအတွက်ဝယ်ယူပြီးဘုံတက်စင်အသုံးပြုရန်တပ်ရင်းတပ်ဖွဲ့များတို့ဖြန့်ဝေလျက်ရှိကြောင်းသိရှိတထောင်ရေးကြောင့်ရှမ်းမြောက်ဒေသတစ်ခုလုံးကိုဆုံးရှုံးခဲ့ရပြီးနောက်စစ်ကောင်စီကဒရုန်းဖြင့်တိုက်ပွဲဝင်ခြင်းစစ်စင်ရေးဆောင်ရွက်ခြင်းများကိုတိုးချဲ့ဆောင်ရွက်နေကြောင်းဒရုန်းတပ်ဖွဲ့များဖွဲ့စည်းခြင်းဒရုန်းမောင်းနှင်တင်နန်းများပို့ချခြင်းအပါအဝင်ဒရုန်းဖြင့်တိုက်ခိုက်ပုံကျဲမှုများလုပ်ဆောင်ရန်အကြီးအကျယ်စ조사လာကြောင်းစစ်ကောင်စီတပ်များတွင်ဒရုန်းများကိုဝယ်ယူတပ်ဆင်ရာတွင်စစ်ပတ်သုံးဒရုန်းများနှင့်စိုက်ပျိုးရေးသုံးဒရုန်းများကိုပါတွဲဖက်ဝယ်ယူ၍နိုင်ငံတဝန်းရှိစစ်ကောင်စီတပ်ရင်များသို့ဖြန့်ဝေလျက်ရှိကြောင်းသိရှိရသည်ဝယ်ယူနေရာမှာအားလုံးကစစ်ဘက်သုံးတွေကြီးမဟုတ်ဘူးစိုက်ပျိုးရေးသုံးဒရုန်းတွေလည်းအများကြီးပါနေတယ်ရာချီတဲ့အဲ့ဒီစိုက်ပျိုးရေးဒရုန်းတွေမှာဘုံတက်ဆင်ပြီးသုံးလို့ရအောင်တိုက်ခိုက်လို့ရအောင်ထိပြန်ပြီးမတ်ဖေးလုပ်တဲ့ဒရုန်းတွေကိုဝယ်တာတော့တရုတ်ကရောအိန္ဒိယရောပဲတရုတ်ကပိုများတယ်ဟုစစ်ဘက်သတင်းရင်းမြစ်ကပြောဆိုလက်သားတို့ဒရုန်းစင်းရီ၄ရခိုင်ဒေသတို့ဒရုန်းစင်းရီ၃နှင့်အခြားပြည်နယ်တိုင်းစစ်မြေပြင်များသို့လည်းစစ်ကောင်စီကဒရုန်းများဖြန့်ဝေနေကြောင်းရင်းတို့ဖြန့်ဝေသည့်ဒရုန်းများတွင်တရုတ်နိုင်ငံလို့စိုက်ပျိုးရေးသုံးဒရုန်းအများပြားလဲပါဝင်ကြောင်းသိရှိရအောင်ရှိကာကွယ်ရေးပစ္စည်းထုတ်လုပ်ရေးစက်ရုံတချို့ကလည်းဒရုန်းဘုံများကိုအထူးစီမံချက်ဖြင့်ထုတ်လုပ်နေပြီးဘုံလုံးရေထောင်ချီ၍ဒရုန်းများနှင့်အတူဖြန့်ဝေလျက်ရှိကြောင်းသိရှိရတွင်ယနေ့ဇွန်လ10ရက်နေ့အမေရိကန်ဒေါ်လာလျင်ငွေကျပ်လေး1300ကျပ်ဝန်းကျင်နှင့်အခောက်ရွှေတစ်ကျပ်သားလျင်52,800ခွဲဈေးဝန်းကျင်ရှိနေကြောင်းရန်ကုန်ရွှေကုန်းတဲတဦးနှင့်နိုင်ငံခြားငွေလဲတိုင်တချို့ကရန်ကုန်ခေတ်တည်သတင်းဌာနထံသို့ပြောဆိုသည်ကမ္ဘာရွှေဈေးလဲနည်းနည်းကျတယ်ရွှေဈေးလဲနည်းနည်းကျတယ်အ
young way garo, zigwe pianido, machibu, zidano, quintare, yamia, wemia pianide, ya, yangong shui atinzi nele, bluma, yamia, wemia babe, who, yangong shui gong dega, shimpiadi. Yangong shui gong dinga, topiando, shui zino mamu, a kaushu de jetali, lise chow dinga, donkwe jet, the metajang, dishi. ในช่วงซีกว่ากูสกังซีก้าเข็นโชคบีซีนงกูเลยในซีพูนเลทาเดพีเนี่ยมาช่วยมีอ่ะไอเนี่ยเดียวเนี่ยท่านซีกว่ามีอ่ะดูซีซีไหนจีเนี่ยมาในจังยังคงช่วยกงเด็กอ่ะเสียบยาดีมาลงมาพิจารณาช่วยซีก้าเลยแต่อันนี้เนี่ยรอปีรุ่นช่วยรีก้าไอเนี่ยจีซีกว่าดูซีกูมังคูเนี่ยยังไม่เชนิชีเลยปีรุ่นมาช่วยซีก้ายังนี่เนี่ยรอ สิบปีไม่เอ็นจินหนังเงินสิบกว่าตัวสิบกูไม่จ้างเงินอ่ะลงยี่ยาวผู้ชินีเลยกูยังคงช่วยกงเด็กอ่ะชินีเบียวสุดีออสเตรเลียคอนสแตนเวสเซอร์สกุมนี่ก็จำเป็นสิ่งอุสุเนตด้วยพายุตัดทุเรียนลงเงินเนี่ยยี่การาซีแมงเกียร์ลูกไก่เนี่ยมูจะมาพอดออสเตรเลียคอนสแตนเวสเซอร์สกุมนี่ก็จำเป็นสิ่งอุสุเนตด้วยพายุตัดทุเรียนลงเงินเนี่ย คอนสแตนเวสเซอร์สไมอาร์เอิร์ธออสเตรเลียคอนสแตนเวสเซอร์สกุมนีกาเจมเพสเซอสุเนตด้วยพายุตะทุเรนลงเงินเนี่ยยีการาซีแมงเกียร์ลูกไก่เนี่ยมูจะมาพอดออสเตรเลียคอนสแตนเวสเซอร์สไมอาร์เอิร์ธออสเตรเลียก็เปียว่าปันสายจังยามานายเงี้ยอีทัวเชงก็จูเมียยาชีปันสายมูสายาทุกเย็นเจ็ดดีดาเบสตุกุมนีกาเต็นด้วยเคบีมุจิไซเวนตุอพีออสเตรเลียหูพบยาเคจังนัททาวน์เนเซนเนคุเนเมล่าอธิกุมนีดีนัทออสเตรเลียเชสัยยงเลสาพีพบยาทาโตปีจามยาโกทุกเย็
ဒီနေ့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 ဒ